2012ခုနှစ်ဒီဇင်ဘာလ29ရက်နေ့မနက်2:00ကဖြစ်ပွားခဲ့တဲ့မင်္ဂလာတောင်ညွန့်မြို့နယ်ကမီးလောင်ပောက်ကွဲမှုအတွင်းဒုက္ခရောက်ခဲ့တဲ့မိဘဒုက္ခသည်တွေအတွက်ပသိမ်ညွန့်ရာကျော်ကျောင်းကြီးမဟာဝိဇ္ဇယရာမတိုင်းနဲ့အာမက2024စာတင်ကျောင်းတွေမှာကယ်ဆယ်ရေးစခန်းတွေဖွင့်လှစ်ထားပါတယ်အဲဒီကယ်ဆယ်ရေးစခန်းတွေမှာဒုက္ခသည်200ကနေ300ကျားရှိနေပြီးမြန်မာနိုင်ငံကြက်ချင်ဒီအဖွဲ့ဝင်တွေမိသက်တက်ဖွဲ့ဝင်တွေနဲ့ကျန်းမာရေးစောင့်ရှောက်မှုပေးနေတဲ့အဖွဲ့တွေကကူညီဆောင်ရွက်ပေးနေတာဖြစ်ပါတယ်အဲ့ဒီဒုက္ခသည်တွေအတွက်လိုအပ်တဲ့ကျန်းမာရေးစောင့်ရှောက်မှုအကူအညီတွေနဲ့အစားအသောက်အဝတ်ထည်တွေအတွက်အဖွဲ့အစည်းကြီးကြီးကလာရောက်လှူဒန်းသလိုတအူးချင်းလှူဒန်းသူတွေလည်းအများအပြားရှိနေတာဖြစ်ပါတယ်။နိုင်ငံရေးအခြေအနေကဒီကရေးစုပေါင်းလို့ကြာကြတာအဝတ်စားနဲ့အစားအသောက်အစီအစဉ်တွေဆိုခုခုပေါင်းပါတော့တန်ဖိုးဆယ်သိန်းခွန်းလောက်ကိုကျွန်တော်တို့လာပြီးလှူဒန်းရမှာ။ကျွန်တော်တို့ကဒီအင်းစိန်ပေါ့အင်းစိန်ဒီကျောင်းသားလူတွေဆက်ဆက်ချင်းကျောင်းသားလူတွေဒီကျွန်တော်တို့ကနိုင်ချင်းပါလဲပါလို့ဆိုတော့နိုင်ချင်းဒီအဖွဲ့နဲ့ပေါင်းပြီးတော့ကျွန်တော်တို့လုပ်တယ်နောက်တစ်ခါကျွန်တော်တို့ဒီစားနဲ့ဒီကြည်မနဲ့အဖွဲ့ကြည်မနဲ့အဖွဲ့ရဲ့ဒီရှင်ကျောင်းပါဆရာတို့ကိုရှင်ကျောင်းပါဆရာတို့ကနေတဲ့ကမ္ဘာကမ္ဘာတွေနဲ့ပေါင်းပြီးတော့ကျွန်တော်တို့ကလာကြည့်ရအောင်အော်ကြည့်မှန်ပါကျင်းနိုင်ငါးစီရပါကျင်းနိုင်ငါးစီရအခုရှင်းလို့ရတယ်ဆိုတော့ဒါကမိတ်ကောင်ဆွဲလို့ပါတယ်နောက်ရက်ပြည်နယ်မှာဆိုလို့အစီအစဉ်ရှိတယ်အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ကပါတီခေါင်းဆောင်ဦးတင်ဦးဦးနိုင်နိုင်နဲ့ဒေါက်တာမေဝင်းမြင့်တို့ဦးဆောင်တဲ့ LND ပါတီဝင်တွေ BG တွဲကူညီပေးရေးအဖွဲ့ဝင်တွေနိုင်ငံရေးအကျဉ်းသားဟောင်းတွေနဲ့ဒီမိုကရေစီအင်အားစုတွေလည်းလာရောက်ထူထမ်းခဲ့ကြပါတယ်အရှိဘုရားကျန်နေတယ်။ဘုရားကဒီလိုလာတဲ့ဓမ္မနဲ့သာမန်ပေါ့။ဟုတ်ကဲ့။ဒါကြောင့်ဒီချက်ပြောင်းလို့ညချမ်းမယ်လို့ညတော့အဝိနဲ့နေမယ်။ဒီတော်သေးတယ်။ဟုတ်ကဲ့။ဟာဟိုင်းနေတယ်။ဒီကနေ့ကတော့ဒီကနေ့ကတော့ဒီကနေ့မှာကျွန်တော်ကောင်းနေပြီ။ဒါနဲ့ပါဒီကိုကျန်တဲ့ခေတ်ကိုခေါ်တာ။ဒါဆောင်တာပဲ။ကျွန်တော်သူပြည့်နေတဲ့ပြည့်နေတဲ့ဒီကောရေးပေးပါ။ဒါပေမဲ့မင်းတို့တက်နေမှာဒီလိုပဲ။ဟုတ်ကဲ့။ကျန်နေတယ်မှတက်နေတယ်မှဒီလိုပဲ။ဒါပြီးပြေထုတ်ခဲ့နေတယ်။တော့ကအခုအခွင့်အရေးကြီးတယ်လို့ပြောတာ။ကျွန်တော်ကတော့နောက်ပိုင်းအရင်နေ့အရင်နေ့လေးဝင်ပြသတဲ့အချိန်မှာသူကျန်တဲ့အချိန်မှာပြန်လာပြီ။ဒါကလည်း45ဝန်းကျင်လောက်မှာပြပြပြချင်းပဲပြောရမှာပေါ့။ကျွန်တော်အားချင်းပဲဒီလေဒီအနေဒီလူငယ်ဒီအနေနဲ့ပေါ့နော်ကျွန်တော်တို့အချင်းပဲကျွန်တော်တို့ရောက်အောင်ကျွန်တော်တို့သွားနိုင်ခဲ့ပါလားကျွန်တော်တို့ရောက်ပြီးတော့မကြပါဘူးကျွန်တော်တို့ရှိမှပဲအလောင်းနေရာကျွန်တော်တို့တုံးလေးလောင်းလောင်းကိုကျွန်တော်တို့ဆင့်သွားတယ်ပေါ့နော်ကျွန်တော်ဒီလေပင်းတွေပွတ်ထွက်ပြီးတော့ပေါ့နော်အဲ့လိုတွေ့ရပြီးနောက်မှာကျွန်တော်တို့ချက်ချင်းပဲကျွန်တော်တို့ဒီကွန်ရက်တွေကိုကျွန်တော်တို့ဖုံးဆက်ပြီးတော့ကျွန်တော်သမင်းစီစဉ်တယ်ဝစ်စားလေးတွေကျွန်တော်တို့ခါးတန်းပြီးတော့စီစဉ်လာတယ်ပေါ့နော်ရုပ်တရက်စီစဉ်ရတဲ့အတွက်ကျွန်တော်မှလိုအပ်ချက်လေးတွေလည်းရှိရလို့ရှိမယ်ဒါပေမဲ့အခုဆိုရင်လည်းဖွဲ့ချုပ်ကနေပြီးတော့ကျွန်တော်သမင်းနေပေါ့နော်သမင်းနဲ့ဟင်းနေပေါ့ကျွန်တော်ဟို3-4000လောက်စာဝင်ကျွန်တော်စာမဲ့နေပါပြီအဲပြီးတဲ့အခါမှာလည်းကျွန်တော်တို့ကဒီမှာတည်းနေရာပြည်နယ်ဆက်ပြီးတော့ကျွန်တော်ဒီမှာဟိုတို့တို့အဲ့တဲ့နေရာကြီးပေါ့ဒီစာဝင်လေးကိုညီနေနေပြီးတော့ချက်မရေးပုံရနေတယ်လေကျွန်တော်တို့စာရင်တောက်ဖို့ရှိနေပါတယ်ခင်ဗျာအခုဖြစ်ပွားတဲ့ပောက်ကွဲမှုဟာဂရုစိတ်ရက်ွက်ပဇွန်တော်ချောင်းနီးမှာရှိတဲ့ပစ္စည်းမျိုးစုံတူလောင်ထားတဲ့ကိုရောင်တွေကနေပောက်ကွဲခဲ့တာဖြစ်ပြီးမိသက်တက်ဖွဲ့ဝင်တွေအပါအဝင်လူဝင်များအပြားတည်ဆုံခဲ့တာဖြစ်ပါတယ်တရားသေးတာခလေးနဲ့မင်းနဲ့နှစ်ယောက်အမအမကအဲ့ဒီဟိုဟာတွေပေါ့တည်ဆုံးပါစီဘော်ဒီတွေမြင်ရတွေ့ရလားခင်ဗျာတွေ့ရတယ်ဟုတ်တွေ့ရခေါင်းပစ်ချက်မတွေ့ရတယ်တလုံးလုံးမတွေ့ရဘူးဟုတ်ခလေးတွေကတော့တစ်ခုလုံးမပြန်ရတယ်ဘာမှမဖြစ်ခလေးကနှံ့ပြီးဆုံးသွားတာဆိုအခုချိန်မှာတော့တချို့ပြေးလာတယ်တချို့တဲ့အရင်တစ်ခါနဲ့တချို့တယ်ဟုတ်ပါဘူးလေချင်းပေါက်တာလည်းဟုတ်လေအပေါက်တာ2 နာရီလောက်ကပေါက်တာ2 နာရီခွဲ2 နာရီလောက်ကမီးလောင်မီးမှပေါက်တာလားမီးလောင်မီးမှပေါက်တာမီးလောင်မီးပေါက်တာမီးလောင်တော့တော်တော်ကြာကြီးမှပေါက်သွားတာဒီကနေ့ဒီဇင်ဘာလ29ရက်နေ့မှာဖြစ်ပွားခဲ့တဲ့မိလောင်ပောက်ကွဲမှုအတွင်းအိမ်တော်စု1000ကျော်နဲ့အိမ်ခြေပေါင်း125လုံးပျက်စီးဆုံးရှုံးခဲ့တယ်လို့သိရှိရပါတယ်ရှင်